ဒီကဘာကြီးပေါ်မှာမိသူမဆုံလွတ်လပ်စွာကိုးကွယ်ပိုင်ခွင့်ရှိပါတယ်တင်ဟာမိဒီဘာသာဝင်ဖြစ်ပါစေတင်းရဲ့လို့ရဲ့ဟာလောကကြီးငြိမ်းချမ်းသာယာဝပြောရေးအတွက်သာဖြစ်ရန်လိုအပ်ပါတယ်ဘာသာတရားအလုံးလို့ဟာငြိမ်းချမ်းမှုကိုသာဥပဒေနဲ့တည်းအတွက်လူသားတိုင်းလူသားတိုင်းအဖို့ဘာသာတရားဟာအရေးကြီးဆုံးဖြစ်ပါတယ်တင်းယုံကြည်ကိုးကွယ်သောဘာသာတရားကိုအတို့ရှိတည်တတ်အောင်မပြောက်ပြက်အောင်ထိန်းသိမ်းဆောက်ရှောက်ဖို့အတွက်တင့်မာတာဝန်ရှိကြောင်းလေးစားစွာတင်ပြအပ်ပါတယ်ထို့ကြောင့်မိမိတို့ကိုယ်ကိုယ်ယုံကြည်သောဗုဒ္ဓမြတ်စွာ၏သာသနာတော်အတို့ရှိတည်တတ်အောင်ထိန်းသိမ်းဆောက်ရှောက်ကံသာသနာပြုနေကြသောဓမ္မစရိယတက္ကသိုလ်သံဃာတော်တို့၏တနေ့တန်ဓမ္မပုံရိပ်များကိုမှတ်တမ်းတင်ဖော်ပြအပ်ပါတယ်နနေ့9နာရီအာရုံတက်ချိန်တွင်မျက်နှာသိချင်းကိုလက်သက်စေခြင်းစသောပြုဝဲကိစ္စများကိုပြုလုပ်တော်မူကြပြီးတနေ့တာဤပထမဦးဆုံးသောလှူဆောင်ချက်အတွေ့အချက်ပေးသောပုံမောင်းထောက်တန်ကိုတာယာနာပြောပွဲကြားရပါတော့တယ်ပုံမောင်းနံဆုံးသည့်နေ့တစ်ပြိုင်နက်ပရိယတိဝန်ဆောင်တန်ဃာတော်ရှင်မြတ်များသည်လက်တော်ဆံမဲတင်ကံအနေကထိုင်များကိုတင်ပြီးကြီးညိုဘွယ်ကိုဆောင်သောပုံတရံတို့ဖြင့်စီတန်းပြီးစုပေါင်းဖျားဝတ်ပြုရန်သာသနာတစဓမ္မဗိမာန်တော်သို့ကြွားရောက်လာတော်မူကြပုံကိုဖူးတွေ့ရမှာဖြစ်ပါတယ်အုံမောင်းခောက်တန်နဲ့မရှိမနှောင်းတန်ဃာတော်ရှင်မြတ်များဟာအာယုံဆုံးဖုံးပေးရန်အတွက်မိမိတို့တရင်သုံးရာအကြောင်းဆောင်များမှစီတန်းကဆွမ်းသာကြောင်းတို့ခြေလမ်းမှန်ဖြင့်ဓမ္မနုတ္တိဘာဝနာတရားလက်ကင်ထားလျက်ကြောက်ရောက်တရင်သုံးတော်မူကြတာကိုကြီးညူပွဲရာပူးတွေ့ရပါတန်ဃာဆောင်ဒီနဲ့တပြိုင်နက်နာဂကျုပ်ဆရာတော်အမှုပြုတော်စာချစာသင်တန်ဃာတော်ရှင်မြတ်များဟာပစ္စည်းလေးပါလှူဒန်းထောက်ပကြကုန်သောအလှူရှင်တို့ကိုရည်မှန်း၍ညီညာစွာမေတ္တာပို့ဆုတောင်းမှုကိုပြုကြပါသည်ပါဠိဘာသာဖြင့်ပြုဆိုသောမေတ္တာပို့ဆုတောင်းရဲ့အဓိပ္ပာယ်ကတော့ကျွန်ုပ်တို့ကိုပစ္စည်းလေးပါပေးလှူပူဇော်ကြကုန်သောအလုရှင်ဒါယကာဒါကာမတို့ယံမရှိကြသည်ဖြစ်ကြပါစေ။ဘေးမရှိကြသည်ဖြစ်ကြပါစေ။ကြောင်းကြပြဘာဒမရှိကြသည်ဖြစ်ကြပါစေ။ကိုယ်စိတ်နှဖျံချမ်းသာအောင်ဆောင်ရွက်နိုင်ကြပါစေလို့အလေးပဲရပါတယ်။မေတ္တာပို့ဆုတောင်းပြီးမှမိမိတို့ကိုယ်ပိုင်သဘေရှိသွန်ဘောစင်များကိုဖုံးပေးသုံးဆောင်တာကိုကြီးညူပွဲရာဖူးတွေ့ရမှာဖြစ်ပါတယ်။ဆုံးဖုံးပေးပြီးနောက်နည်းနည်း6နိုင်ရင်သာသာအချိန်မှာတော့ခေါင်းလောင်းထိုးတဲ့အစားအသီးနဲ့တပြိုင်နက်မြတ်ဖျားဤအဆုံးမကိုခံယူထားပြီးဖြစ်တဲ့တန်ဃာတော်ရှင်မြတ်များဟာမိမိတို့ရဲ့သတင်းသုံးရာကြောင့်တိုက်ကြီးစိတ်ကြည်လင်တန်ရှင်းမှုကြီးညူပွဲရာအသွင်ကိုဆောင်နိုင်ဖို့တပြည့်စင်းအမိုက်ပုံးတို့ကိုကောက်ကင်ကကြောင်းတွင်ကြောင်းပြေတန်ရှင်းရေးအတွက်တိဒါသနာဝတ်
唱月里的我阿都有位铺住也麻烦吧奶奶唱了一回阿天马肉阿切比不好西托难过西街你说咋样吧肉的爱你不好西托难过大家那样子也敢怪不阿刚说了那些的明明明明都定有比的定很傻面骨书包有安这么不准备去吧我记得送你那的片呢那个大家那阿萨尼阿心路面面哈明明都三样八大也来啥欧面白个昨天都也找上面嘛书包撒安撒这不准但买杯茶的马的马大呀的找到几度你呀转转面的目的过进入面的位呀对面马是吧的是哪一代啊就安丽拉这么冰大大大就你的古队啊咯哪个大大大的队你唱啊呀真的比吧那那是哪一个这一马咯不必都当王家呀也怪弟弟都可没照片别说着木开动特别照片来拜个西单送给黑黑的木家大哥金牛伯呀扑米呀马的拜ရန်ဘုဒ္ဓံဤသာသနာတော်မြတ်ကြီးရေရှည်တည်တံ့ဖို့တာဝန်တစ်ခုပမာခံယူထားခဲ့ကြတဲ့ဒယကာဒကမများများဟာပရာဒယံထက်တန်စွာနဲ့မိမိတို့အိမ်ရှိလမ်းမပေါ်မှာတောင်းလိုပွဲဆွန်ဟင်ခဲပွဲဘောစင်နဲ့လှပွဲဝတ္ထုအစုစုတို့ကိုပြင်ဆင်ကလောင်းလှူနေကြတာကတော့မြမရင်ကျေးမှုဒလိထုံးစံတစ်ခုကိုဖော်ထုတ်ပြသလိုက်တာပဲဖြစ်ပါတယ်ဆွမ်းလောင်းလုံးနေကြတဲ့လူရှင်တို့ရဲ့တရားတရားကိုအာယုံပြုမိပြန်တော့စာရေးဆရာရေးစိုးမောင်တင်ဝေးရဲ့ညက်တော့လက်ဆိုတဲ့ကဗျာခေါင်းထဲကိုရောက်လာပါတော့တယ်စင်ရွှေငွေကော့လက်မှာစွလင်းလူချွတ်ရန်သူတွေးစိတ်ပူ၍လှိုက်စုတော့ကဗျာပါဒနဲ့မာနဝိထေမတည်တယ်ရှင်ကိုပိုင်တနတ်ပေးဆော့ချလေဒါနတစားဝတ်စင်ပါမှညင်သာနှုရလက်လှသည်ဂုံမပြက်ပင်ညမြတ်တည်တည်နင်းညီသည်ဆက်တနာရင်ချိန်သာသာမှာတော့နေဆုံးဖုံးပေးဖို့အချက်ပေးအုံမောင်းတန်ကိုစီးချက်ညင်ညီထွက်ပေါ်လာတာကိုကြားမိပါတော့တယ်အဟာရကိုမိကြည့်နေကြတယ်ဆိုတော့မြတ်ဗုဒ္ဓစကားအတိုင်းတနည်းတာသာသနာ့ဒါဝန်ထမ်းဆောင်မှုအတွက်နေစုံဖုံးပေးရင်စွန်းစားကြောင်းတော်သူညီညာစွာစီတန်းကြွတော်မူကြတာကိုကြီးညိုပွဲရာဖူးတွေ့ရမှာဖြစ်ပါတယ်တန်ဃာဆုံးဒီနေ့တပြိုင်နက်နာဂကျုပ်ဆရာတော်အမှုပြုသောတန်ဃာတော်များကဆွမ်းလူရှင်ဝေယဝဆကုသိုလ်ရှင်များအတွက်ညီညာစွာမေတ္တာမှုဆုတောင်းတန်ကိုတာယာနာပြောပွဲဓမ္မတောင်းနာကုသိုလ်ပွားကကြားနာရပါတော့တယ်ကျွန်ုပ်တို့ပစ္စည်းလေးပါဘေးကိုကုသောကြကုန်သောအလုရှင်တေကံတေကံမတို့သည်ယံမရှိသည်ဖြစ်ကြပါစေဘေးမရှိသည်ဖြစ်ကြပါစေကြောင်းကြပြာပါဒမရှိသည်ဖြစ်ကြပါစေကိုယ်စိတ်နှပါကိုချမ်းသာအောင်ဆောင်ရွက်နိုင်ကြပါစေလို့အဘိဓမ္မာရပါတယ်
มิดาบอสุดาบีมามิโดโกบายตะเบชิซอมยาโกพงเมต้องสองเลยจ้ะรากูจีญูเวยาพูด้วยมาဖြစ်ပါတယ်ลาบีลากวยอภัยนี่มามาတော့ตะละนี่2จิงซีมะมี่โตตีนอยู่ลีลาจက်มัดท้าတော့สาบีเมียโกสิซีดอสามีเวโกนี่แหละ7นายีมาแม่นี่4นายีไตอองพี่สุนีจะดาโกพูด้วยได้เฉยมาอมรปุระมหากานายนเสียรอพยาเยกะบยาตะบุกกะสึกกู้แท้มาพอลาแค่บาดิกะบยานี้ก็တော့โกดีเตียวချမ်းသာရောက်ဖို့ခုလောက်ကြိုးကုန်အာမထုတ်ဘူးဗုဒ္ဓမြတ်စွာသာသနာဤရှေးခါဘိုးဘလက်ထက်ကနေရသည့်တန်ဖိုးခတ်မညိုးဖို့အားကျိုးမှန်တဲ့ငါဆောင်ရွက်သည်ဆက်လက်တည်ကြပါစေတော့ဆိုင်မွေပု္ပ္ပာမှာဆယ်ပု္ပ္ပာဖြစ်ပြီးအောင်မှတ်ကတော့65မှန်လို့သိရပါတယ်အမှတ်များဆုံးတန်ဃာတော်များအတွေ့စုအဖြစ်ဘာသာရပ်အလိုက်သင်္ကန်းတွိစုံတစုံစီချီးမြှင့်တော်မူပြီးရမှတ်40အောက်ရုပ်လျော်သောတန်ဃာတော်များအတွေ့အပြစ်ဒဏ်ပေးခြင်းစနစ်ကိုလည်းကြည့်သုံးထားတယ်လို့သိရှိရပါတယ်အဖိနေဥပုံနေမှတပန်းပုံမှန်ចောင်းခွေရများမှာတော့နေ့လေတနာရီထိုးသည်နေ့ရိုင်းနဲ့ပရမပိုင်းအခြေအဖြစ်ကျမ်းပြုစာချအကျော်အားကားလို့ဆရာတော်ခုချတော်မူသောကျန်ရင်သုံးချမ်းလုံးဤစနစ်ပိုင်းဆိုင်ရာစာဝါကိုနေ့လေ2နာရီ30တိုင်အောင်ဒုတိယပိုင်းအချိန်ဖြစ်နေ့လေ3နာရီမှညနေ4နာရီတိုင်အောင်စနစ်တကျတည်ယူလေးလာပတ်သားနေကြတာကိုမျက်နှာကြည့်လို့စွာဖော်ပြရမှာဖြစ်ပါတယ်ထိတနာယူပြီးည9နာရီခန့်မှာတော့စာအံစာချက်ရံအတွက်အချက်ပေးဘိုးစီတန်မိလာပါတော့လေဘိုးစီတန်ဆုံးသည့်နေ့တစ်ပြိုင်နဲ့မိမိတို့အဆောင်များမှဆိုင်ရာဘာသာရပ်အလိုက်စာအုပ်များကိုပွေပိုက်ကံကြောက်ရောက်တော်မူရာကြတော့သာသနာသူရဲကောင်းတို့ဤပုံသဏ္ဍာန်များကိုမြေနိုးဘွယ်ရန်ကြီးနိုးဘွယ်ရာဖူးတွေ့ရမှာဖြစ်ပါတယ်သာသနာပြုအစစ်တန်ဃာတော်ရှင်မြတ်များဒီလေသာသနာတော်မြတ်ကြီးဤရံစဲမှန်သမျှကိုကာကွယ်ပေးနိုင်ရင်သာသနာတော်သုံးရက်တွင်အဓိကကျသည့်ပင်မရတောင်မြေဖြစ်သောပရိယတိသာသနာပြုလုပ်ငန်းဖြစ်တဲ့ကန္ဓာဒုရတာဝန်ကိုကြီးပွန်စွာထမ်းဆောင်နေကြသည်ကိုကြီးညိုစွာဖူးမြင်ရသည့်အတွက်အနာဂတ်သာသနာအတွက်အလွန်အားရဖွယ်ဖြစ်ပါတော့သည်ညာကိုနိုင်ချိန်မှာတော့ဓမ္မစရိယန္တဆိုင်ရာဘာသာရပ်အလိုက်ပို့ချတော်မူကြကုန်သောစာချကတိကဆရာတော်များ၏စာဝါကိုလိလာတင်ယူအားထုတ်ခြင်းတတ်မှတ်ထားသောအာဂုံပြန်စာများပြန်ဆိုရေးသားခြင်းတို့ကိုဖူးတွေ့
对呀兵光大比地挖光身体的路看咱们呀吧的有几个鬼东八大的牙骨都是地的昂就算阿头的木家公东这马斯利亚这个都骂当阿头帮助一这里大帮一名骨金牛不一样对面亚的给度差八大为帮助的人都没都以用几只来八大大的人都是地的人就算阿头的家帮助人金牛不一样对面来骂的白